မြန်မာနိုင်ငံရဲ့အခင်းအကျင်းမှာတတိယအင်အားစုပါတီတစ်ခုဖြစ်ပေါ်ဖို့လိုအပ်ကြောင်းနဲ့သူဦးဆောင်ပြီးမှတ်ပုံတင်ထားတဲ့ရခိုင်ဦးဆောင်ပါတီကိုချစ်ချစ်လေးလေးတိစောက်သွားမယ်လို့ဒေါက်တာအေးမောင်ကပြောပါရယ်။ဒေါက်တာအေးမောင်နဲ့စိုင်းဆရာဝင်းဟင်အောင်တို့ဟာပုံမှန်ငါငါခါခွေးနဲ့ပုံမှန်တရား၂၂တွင်းနဲ့တရား၁၀ဆုခံထားရတာဖြစ်ပြီးနိုဝင်ဘာလ၁၂ရက်နေ့ကစစ်တွေခရိုင်တ
ကျွန်တော်သားရဲ့အောင်ဝေးဟာကျွန်တော်အောင်ဝေးဖြစ်တယ်ခိုင်ဆောင်ပါတီရဲ့အောင်ဝေးကျွန်တော်အောင်ဝေးဖြစ်တယ်အဲ့တော့ကျွန်တော်2020မှာရခိုင်တပြည်လူကုန်ဦးဆောင်ကိုရေမှန်းထားတဲ့ပါတီဖြစ်တယ်ကျွန်တော်မှာကြည်ကြည်လေးကျွန်တော်တို့အကုန်လုံးเนาะဒါဖွဲ့စည်းထားပြီးဖြစ်တယ်အဲ့တော့ကျွန်တော်တို့မကြခင်เนาะခိုင်မျိုးသားရခိုင်ဦးဆောင်ပါတီကိုเนาะဘက်ပုံတင်ခွင့်ပေးနိုင်လို့ထင်ပါတယ်အဲ့တော့ကြပြရွေးကောက်ပေါ်မှာခင်ဗျားတို့မြင်တဲ့အတိုင်းတိုင်းရင်းသားဒေသတွေမှာဘာကြောင့်မျိုးသားဒီမိုကရေစီကိုချုံးတယ်လဲသူရဲ့တိုင်းရင်းသားတွေနဲ့ပတ်သက်တဲ့မဟာဗျူဟာမှားတယ်ပြန်သုံးသပ်ဖို့လို့အဲ့တော့ကျွန်တော်တို့ကတော့ဖြင့်ကျွန်တော်ရခိုင်ဦးဆောင်ပါတီကျွန်တော်ကတော့အပြင်ပို့ပြာပို့ဆိုကျွန်တော်နောက်ကအများကြီးရှိနေတယ်အဲ့တော့ရခိုင်ဦးဆောင်ပါတီတတိယအင်အားစုပါတီတခုမြန်မာနိုင်ငံရဲ့အခင်းကျင်းမှာလိုအပ်တယ်ဆိုတော့ခုပြနေတယ်တတိယပါတီပို့ဖို့ပို့စားမယ်တိုင်းခရတိုင်းမှာဗမာမျိုးသားတွေကိုဦးဆောင်မယ်ဥပကိုကြီးလို့ပို့ပြာပါတီလေးဥဆောင်တိုင်းရင်းသားတွေနဲ့မဟာမိတ်လို့ပြီးခါမှာကျွန်တော်တို့တပ်ပေါင်းစုတို့ဖတ်စာပလာလို့လစ်ဆိုတာနှာမေခံလစ်မဟုတ်ဘူးလစ်ဂုပ်ဆိုလစ်ဆိုတာအလီယေဂျီရီလစ်ကတပ်ပါတီဖြစ်နေတယ်ပြည်ထောင်စုပါတီအမည်ခံတာမှားတယ်အဲ့တော့လစ်ဆိုတာဘာဖြစ်ရမလဲဖတ်စာပလာလို့ပြည်မကိုဥမာစီယုံနဲ့ဥကိုကြီးတို့ပါတီပြည်သူပါတီလို့ဟာမျိုးတိုင်းရင်းသားပါတီတွေနဲ့မဟာမိတ်လုပ်ပြီးခါမှာလင့်လုပ်ပြီးခါမှာအလိုင်းယန့်လုပ်ပြီးခါမှာဘာလို့မလဲတိုင်းရင်းသားနေဒေသတွေမှာလာမပြိုင်တဲ့ပါတီတွေဖြစ်ပေါ်လို့အဲ့ဒါနဲ့ကျွန်တော်တို့မဟာမိတ်လို့ပြီးခါမှာတတိယအင်အားစုပါတီတစ်ခုသာပေါ်လာခဲ့လို့ရှင်းမြန်မာနိုင်ငံရေးမှာဗာဖြစ်မလဲ37ရာခိုင်နှုန်းဆိုခင်ဗျားတို့ကြားမှာပေါ့တို့ကျွန်တော်တို့ဟာပြည်မရဲ့တိုင်းခွန်တိုင်းဟာမေ3ဘိုင်ပိုင်သွားတယ်အဲ့တော့ပြည်နယ်တစ်ခုကိုကျွန်တော်တို့ရလို့ရှိရင်ကျွန်တော်တို့ဟာညွန့်ပေါင်းဆိုရ2020မှာဖွင့်နိုင်တယ်2020မှာညွန့်ပေါင်းဆိုရဆိုတာ coalition government ကိုတို့တိုင်းရင်းသားတွေပါမယ်ပြည်မဗမာမျိုးသားတွေပါတယ်ရခိုင်အမျိုးသားပါတီဥက္ကဋ္ဌအဖြစ်ကနေနှုတ်ထွက်ထားတဲ့ဒေါက်တာအေးမောင်ဟာ၎င်းဦးဆောင်တဲ့ရခိုင်ဦးဆောင်ပါတီ AFP ကိုတည်ထောင်ပြီးမပုံတင်ခွင့်လျှောက်ထားစေဖြစ်ကနိုဝင်ဘာ3ရက်ကပြုလုပ်ခဲ့တဲ့ဓာတ်ဖြတ်ရွေးကောက်ပွဲမှာတော့ရသေးတောင်မျိုးနဲ့ပြည်နယ်လွှတ်တော်မဲဆန္ဒနဲ့အမှတ်နှစ်မှာတတိပုဂ္ဂလအဖြစ်ဝင်ပြိုင်ခဲ့တဲ့ဒေါက်တာအေးမောင်ရဲ့သားဦးတင်မောင်ဝင်းဟာမဲအပြက်အသက်နဲ့အနိုင်ရရှိထားတာဖြစ်ပါတယ်။ရခိုင်ဦးဆောင်ပါတီအတွင်တမတော်ကအငိမ့်စားအရာရှိတွေနဲ့ရဲအငိမ့်စားအရာရှိတွေပါဝင်နေဆိုတဲ့ကိစ္စနဲ့ပတ်သက်လို့လည်းဒေါက်တာအေးမောင်ကအခုလိုပြောပါတယ်။အဲ့တော့အဓိကတော့စီးပွားရေးနိုင်ငံရေးလူမှုအားလုံးကဆက်ဆက်တယ်နိုင်ငံရေးတခုရှိကိုရောက်ဖို့အတွက်စီးပွားရေးအခြေခံ policy ကိုချဖို့အဲ့ဒီခါမှာခုနကကျွန်တော်ရဲ့ potential အတွေ့အကြုံတွေအင်မတန်လို့ရတယ်အဲ့ဒီကြောင့်ကျွန်တော်တို့ဘက်ကအတွေ့အကြုံရှိတဲ့ပုံစံကိုပါမယ်ကျွန်တော်တို့မိတ်ဆွေတွေပါနော် MD ညီစားတွေပါမယ် DG ညီစားတွေပါမောက်ခကြီးတွေပါနော်တက္ကသိုလ်ကပါမောက်ခကြီးတွေပါဒါကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်တို့ကကြိုးခမ်းပေးမှာလူငယ်မျိုးဆက်တွေအားလုံးတော့အဲ့ဒီအတွက်ကျွန်တော်တို့အကုန်လုံးချိုးပြီးကြင်ထားတာဆိုရှင်နေကြီးတွေပါတယ်အင်ဂျင်နီယာကြီးတွေပါတယ်တော့လက်ရှိနိုင်ငံခြားဘာသာပြန်နေတဲ့ခုနလိုပါကွန်အင်တာပရီတာလုပ်တဲ့ပုဂ္ဂိုလ်တွေပါတက္ကသိုလ်ကအင်္ဂလိပ်စာပြတဲ့ဆရာမတွေပါလူငယ်တွေပါတယ်ကျွန်တော်တစ်ဆင့်ချင်းတစ်ဆင့်ချင်းသွားဖို့ရည်မှန်းတယ်ဘယ်ထိသွားမှလဲဖက်ဒရယ်ဒီမိုကရေစီကိုကြောက်အောင်ငြိမ်းချမ်းရေးကြောက်အောင်ဒေါက်တာအေးမောင်ဟာစာပေဟောပြောဝဲမှာဟောပြောခဲ့တာတွေနဲ့ပတ်သက်ပြီးဖန်ဆီးတရားစွဲဆိုခံထားရတာဖြစ်တယ်လို့သိရပါဗျ